American စစ်တပ်ရဲ့ F-15 တိုက်လေယာဉ်တစ်စီးဟာဇွန်လ17ရက်နေ့မနက်ပိုင်းကဂျပန်ကမ်းလွန်မှာပြတ်ကျောက်မှုဖြစ်ပွားခဲ့ပြီးပိုင်လော့ကတော့အသက်ကယ်ထိုင်ကုန်တဲ့အချိန်မီခုန်ထွက်နိုင်ခဲ့ကဂျပန်တပ်ဖွဲ့တွေကကယ်တင်နိုင်ခဲ့တယ်လို့ဂျပန်ကာကွယ်ဝင်ကြီးဌာနဝင်ကြီးကပြောခဲ့ပါတယ်။ဂျပန်နိုင်ငံတောင်ပိုင်းအိုကီနာဝါကျွန်းမှာရှိတဲ့ဒေသဆိုင်ရာမြို့တော်နာဟာရဲ့တောင်ဘက်မိုင်50ကီလိုမီတာ80အကွာလောက်မှာရှိတဲ့ပင်လယ်ပြင်မှာကာဒီနာလီတပ်စခန်က F-15 တိုက်လေယာဉ်ဟာပြတ်ကျခဲ့ပြီးလေယာဉ်ကပိုင်လော့ဟာခုန်ထွက်လာခဲ့တယ်ဆိုတာဂျပန်စစ်တပ်ကသတင်းအချက်အလက်ရရှိခဲ့ပါတယ်လို့ဝင်ကြီးအစ်ဆူနိုရီအိုနိုဒဲရာကပြောခဲ့ပါတယ်။ဂျပန်ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာပိုင်လော့ကိုရှာဖွေတွေ့ရှိခဲ့ပြီးကယ်တင်နိုင်ခဲ့ကပိုင်လော့ဟာလည်းအသက်အန္တရာယ်မဆုံးရင်ရတဲ့ဒဏ်ရာရသားရရှိခဲ့တယ်လို့သူကဆက်ပြောခဲ့ပါတယ်။ NHK သတင်းဌာနကတော့ဂျပန်တပ်ဖွဲ့ဝင်တွေကယ်တင်နိုင်ခဲ့တဲ့ပိုင်လော့ဟာ6ရက်ကျိုးနေခဲ့တယ်လို့ဖော်ပြခဲ့ပါတယ်။ကာဒီနာစစ်စခန်းဟာဂျပန်နိုင်ငံမှာရှိတဲ့အကြီးဆုံး American စစ်အခြေစိုက်စခန်းဖြစ်ပြီး American တပ်သား48,000လောက်အခြေစိုက်နေထိုင်နေတာဖြစ်ပါတယ်။ဂျပန်နိုင်ငံမှာ American စစ်လေယာဉ်ပြတ်ကျမှုတွေမကြာခဏဖြစ်ပွားနေကြတာဖြစ်ပြီးဇန်နဝါရီလအတွင်းက American ကာကွယ်ဝင်ကြီး James Mattis ဟာဂျပန်ကာကွယ်ဝင်ကြီးကိုတောင်းပန်ခဲ့ရတယ်လို့သိရပါတယ်။အခုနောက်ဆုံးဖြစ်ပွားခဲ့တဲ့ F-15 တိုက်လေယာဉ်ပြတ်ကျခဲ့မှုအကြောင်းရင်းကိုသိရှိရခြင်းမရှိသေးပေ American စစ်တပ်တာဝန်ရှိသူတွေကတော့စုံစမ်းစစ်ဆေးမှုတွေစတင်ပြုလုပ်နေပြီးရရှိလာတဲ့သတင်းအချက်အလက်တွေကိုမျှဝေပေးဖို့တောင်းဆိုခဲ့တယ်လို့ Ono Dera ကပြောခဲ့ပါတယ်။